Hello ဟုတ်ကဲ့ပါကျွန်တော်တို့အခုပြောမှာကတော့Python ရဲ့ Boolean Expression ပေါ့နော် Python မှာကိစ္စရပ်တစ်ခုဒီမှန်သလားမှားသလားဆိုတာကိုကျွန်တော်တို့က true or false เนาะအဲ့ expression Boolean expression နှစ်ခုနဲ့ဖော်ပြပါတယ်အဲ့ကျွန်တော်တို့အရင်ဆုံးကျွန်တော်တို့ဒီ true false ရဲ့ type ကိုကျွန်တော်တို့ print ထုတ်ကြည့်ရအောင်เนาะtrue false မှာလေအဲ့ true ရဲ့ရှေ့ကစကားလုံးလေးဒီcapital letter ဖြစ်ပါမယ် false မှာလည်းထိုကဲ့သို့ပဲ f ဒီ capital letter ဖြစ်ရပါမယ်เนาะကျွန်တော် run ကြည့်ရအောင်အဲ့ဆို class ဒီ boolean ဖြစ်ပါတယ်ကဲကျွန်တော်တို့အဲ့ဆိုလို့ရှိရင်false ရဲ့ type ကိုလည်း run ကြည့်ရအောင် false ဒီ boolean ဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ဒီခါရဲဘာမှသုံးလဲဆိုတော့ဒီ lesson ပြီးသွားရင်ကျွန်တော်တို့လာမယ် if else တို့for while တို့အဲ့လို loop တွေမှာကျွန်တော်တို့ကexpression တွေကို check ရဒီမှာဥပမာကွာဒီကိစ္စတစ်ခုဒီလိုဖြစ်နေလို့ရှိရင်နောက်ထပ်ကိစ္စတစ်ခုကိုလုပ်မယ်ဒီအဲ့ကိစ္စအဲ့လိုမဖြစ်ဘူးဆိုရင်နောက်တခြားကိစ္စကိုဆက်မလုပ်တော့ဘူးနောက်ပုံစံပြောင်းပြီးလုပ်မယ်အဲ့လိုမလို့ပေါ့နော်ကျွန်တော်တို့အဲ့လိုဒီ workflow တွေတွားတဲ့အခါကျလို့ရှိရင်ကျွန်တော်ဒီအဲ့စစ်ကြပေါ့ condition တွေစစ်တဲ့နေရာမှာ boolean expression ကိုသုံးပါတယ်။အဲ့ဆိုကျွန်တော်တို့ကြည့်ကြည့်အောင်ကွာBoolean expression တွေဆိုတော့ကကျွန်တော်အဓိကတော့အခုဒီကြီးတာတို့ငယ်တာတို့ညီမျှခြင်းတို့အဲ့ကြောင့်ကျွန်တော်ပြောတာဥပမာကွာကျွန်တော် my number ဆိုပြီးတော့ integer လေးတစ်ခုကိုကျွန်တော်ဖန်တီးလိုက်မယ်စနစ်ပေါ့နော်ဟုတ်ပြီကျွန်တော်အဲ့ integer ဒီဥပမာကွာတခြားနောက်ထပ် integer တစ်ခုထည့်မယ် my into เนาะကျွန်တော်အဲ့ဒါကိုဖန်တီးလိုက်မယ်စနစ်ဆိုပြီးတော့အဲ့ဆိုလို့ရှိရင်ကျွန်တော်ဒီဒီ my number နဲ့ my integer ကိုကျွန်တော်ကညီလားမညီလားစစ်ချင်တယ်ကွာစစ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ကညီမျှချင်းဒီ assignment ဒီ symbol နှစ်ခုကိုသုံးရပါတယ်ကျွန်တော်ညီမျှချင်းနှစ်ခုပါเนาะအဲ့ဒါဒီတူလားเนาะညီမျှလားဆိုတော့ကျွန်တော်စစ်တာဖြစ်ပါတယ် my into အဲ့ဆိုလို့ရှိရင်ကျွန်တော်စစ်ကြည့်လိုက်မယ်ဆိုလို့ရှိရင် interpreter မှာ true ဆိုပြီးပေါ်လာပါတယ်ပြောချင်တာကဒီ my number နဲ့ my integer 2ဒီတူတယ်ဆိုတဲ့အဓိပ္ပာယ်ပဲအဲ့မှာကျွန်တော်ကဒီ my into ကိုကျွန်တော်က73လို့ပေးလိုက်မယ်ဆိုလို့ရှိရင်ဒီ interpreter မှာ false ဆိုပြီးပေါ်လာပါပြီဟုတ်ပါပြီเนาะဒါကကျွန်တော်ညီမျှချင်း sign မှာကဲအဲ့ဆိုကျွန်တော်တို့greater than တို့ greater and equal တို့ less than equal အကြောင်းကျွန်တော်ပြောကြည့်ကြပါမယ်အဲ့ဆိုကကျွန်တော် my into ကိုကျွန်တော်က2လို့ပဲကျွန်တော်ပေးလိုက်ကြမယ်အဲ့ဆိုလို့ရှိရင်ဒီမှာကျွန်တော်အသစ်ပဲ create လိုက်အောင်ကွာเนาะအဲ့ဟိုပေါ်နဲ့ရှုပ်နေမှာဆိုလို့ကျွန်တော်က2လို့ပေးလိုက်မယ်အဲ့ခါကြလို့ရှိရင်ဒီကျွန်တော်တို့ဒီ my into နဲ့ကျွန်တော် my into ဒီကျွန်တော် greater than ဒီ sign လေးဒီ greater than ကျွန်တော်ငယ်ငယ်တော့သင်ရတဲ့ sign သင်ချမှာသင်ရတဲ့ sign လေးပါပဲเนาะ my number နဲ့ကျွန်တော်ညှိကြည့်လိုက်မယ်ဆိုလို့ရှိရင်နှစ်ဒီစနစ်ထက်ကြီးလားဆိုရင် false မှားပါတယ်เนาะအဲ့တော့ကျွန်တော်တို့ကဒီကောင်းဒီအဲ့လိုဒီမကြီးဆိုငယ်ရဆိုကျွန်တော်ဒီ sign လေးပြောင်းကြည့်ရအောင်ဒါဆိုရင် less than sign ဖြစ်ပါတယ် less than sign ကျွန်တော်ကြည့်ကြည့်မယ်ဆို true ပါเนาะအဲ့ဆိုရင်ဒါကျွန်တော်တို့ဒီ greater than နဲ့ less than နဲ့ပြီးတော့ပါပြီဒါပေမဲ့ကွာအမှ my integer ကိုကျွန်တော်တို့က12လို့ကျွန်တော်ပေးလိုက်မယ်ကွာ12လို့ကျွန်တော်ပြန်ပြောင်းလိုက်မယ်အဲ့ကြောင့် my integer ဒီ less than my number ဆိုလို့ရှိရင်ကျွန်တော်တို့ false ထွက်လာမှာစနစ်ဒီစနစ်ထက်တော့မငယ်ဘူးကွာအဲ့တော့စနစ်ဒီစနစ်နဲ့ညီတယ်ဆိုတော့ကျွန်တော်တို့သိချင်လို့ရှိရင်ကျတော့ less than equal ဆိုတဲ့ sign မှာဒါ less than equal ဆိုတဲ့ sign လေးပါ less than equal ဆိုတာကဥမာဒီ my number စနစ်ဆိုရင် my integer စနစ်နှစ်အောက်ပေါ့နော်စနစ်နှစ်အောက်ဆိုလို့ရှိရင်ကျွန်တော်တို့ true ဆိုပြီးထွက်လာမှာပါအခုဆိုရင် my integer 2ဒီစနစ်လည်းဖြစ်တယ် my integer ဒီလည်းစနစ်ဖြစ်တယ်မလို့စနစ်နဲ့စနစ်ရဲ့အောက်ကဏ္ဍအားလုံးအတွက် true ထွက်လာမှာဖြစ်ပါတယ်အကဲဒီနေရာမှာကျွန်တော် greater than ဆိုလဲစနစ်နှစ်အထက်ပေါ့နော်စနစ်နဲ့စနစ်ရဲ့အထက်ကဏ္ဍတွေအားလုံးအတွက် true ထွက်လာမှာဖြစ်ပါတယ်ကျွန်တော်ဒါဆိုလို့ရှိရင်ဒီကျွန်တော်တို့ရဲ့ဒီ greater than less than equal to signs လေးအကြောင်းကျွန်တော်တို့တိမိခေါက်ပြီးတော့ရှိနေပါပြီပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ဒီချက်လောက်စမ်းကြည့်ရအောင်ကျွန်တော်တို့ name my number ကိုကျွန်တော် print ထုတ်လိုက်မယ်ကျွန်တော် my number ကို print ထုတ်လိုက်မယ်အဲ့ဆိုလို့ရှိရင် my number ကို print ထုတ်ပြီးသွားလို့ရှိရင်ကဲတစ်ဒီ greater than my number ကျွန်တော်စမ်းကြည့်ကျွန်တော်ဒီလိုက်ပြီးစမ်းကြည့်ကြမယ်ကွာဒီလားဒီ explore လုပ်မယ်ပေါ့နော်မိတ်ဆွေတို့လည်းဒီကြည့်နေနေကျွန်တော်ဗီဒီယိုကြည့်နေနေကိုယ်တိုင်လည်းကိုယ်ကွန်ပျူတာမှာလိုက်ပြီးတော့ကုတ်နိုင်လို့ရှိရင်တော့ကောင်းတာပေါ့နော်
ဟုတ်ပြီကျွန်တော်တစ်ဒီအဲ့ဆိုပြောရင်12ကျွန်တော်ရဲ့ my number က12ဖြစ်ပါတယ်နော်အဲ12ဒီ equal to my number ဆိုရင်ကျွန်တော် true ထွက်လာပါမယ်ဟုတ်ပြီကျွန်တော်ပြောလို့ရှိရင်less than equal to my number ဟုတ်ပြီအဲ့ဆိုရင် true ထွက်လာပါမယ်အဲ့လိုပေါ့နော်ကျွန်တော်မှာကွာ15ဒီ greater than or equal to my number အဲ့ဆိုလည်း true ထွက်လာပါမယ်ဟုတ်ပြီကျွန်တော်ဒါရဒီအပေါင်းဒီ greater than less than equal to ကျွန်တော် x sign ရဲ့အကြောင်းကိုတော့ကျွန်တော်တို့အခုသိသွားပါပြီအဲ့တော့အခုကျွန်တော်တို့ဒီညီမချင်းနှစ်ခုဒီ equal to ဆိုတဲ့ sign ဖြစ်တယ်not equal to ဆိုတဲ့ sign ကိုကျွန်တော်လိုချင်ရင်ဒီ shift နဲ့1နဲ့ကိုပေါင်းနှိပ်လိုက်တဲ့ exclamation mark ကလေးရဲ့ပြီးတော့လို့ရှိရင်ဒီမြာချင်းဒါဒီ not equal to လို့သဘောရပါတယ်ဥပမာကျွန်တော်ပြောရမယ်ဆိုလို့ရှိရင်not equal to my number ဆိုလို့ရှိရင်my number 12ဖြစ်နေတယ်ကြောင့်မလို့မတူလားဆိုရင်ကြတော့ကျွန်တော်တို့ဒီဥစ္စာဒီ false ထွက်လာပါလိမ့်မယ်နော်ဘာလို့လဲဆိုတော့ my number 12လေ12နဲ့12မတူဘူးဆိုတာမှားနေဟုတ်တယ်မလားအဲ့အတွက်ကြောင့်မို့ကျွန်တော်တို့ false ထွက်လာဖြစ်ပါတယ်ဒါပေမဲ့အမှတစ်တီမတူဘူးပေါ့နော်တစ်တီ my number နဲ့မတူဘူးဆိုတာကြတော့မှန်သွားပြီတစ်တီ my number နဲ့မတူဘူးဆိုတာကြတော့ကျွန်တော်မှန်သွားပြီ true ထွက်လာပါတယ်နော်အဲ့တော့ကျွန်တော်တို့ကျွန်တော်ရဲ့Boolean expression ရဲ့basics ပေါ့နော်ကျွန်တော်နောက်တစ်ခုကကြတော့ကျွန်တော်တို့ not ပါnot ဆိုတာကြတော့ not true ဆိုရင်မှန်မှန်ဘူးဆိုတာ false ဟုတ်တယ်မလားအဲကျွန်တော် not true ဆိုတော့ကျွန်တော်ရေးကြည့်လိုက်မယ်ဆိုရင်ဘာထွက်လာလဲ false ဆိုပြီးထွက်လာပါတယ်အဲ့လိုပဲကျွန်တော်တို့ not false ဆိုကျွန်တော် not false ဆိုရေးလိုက်မယ်ဆိုလို့ရှိရင် true ဆိုပြီးထွက်လာအဲ့တော့ကွာကျွန်တော်ပြောချင်တာကခုန my number ဒီ12ဟုတ်တယ်မလားအဲ့တော့တစ်ဒီ12အောက်ငယ်ဒီပေါ့နော်my number လို့မှာကွာကျွန်တော်ဒီ not ဆိုလေးခဏဖယ်လိုက်လို့ရှိရင် 1 less than my number ဆိုလို့ရှိရင်ဒါ true ထွက်လာပါလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ကဒါရဲ့ရှေ့မှာကျွန်တော်တို့ not ဆိုအောင်ထည့်လိုက်မယ်အဲ့ဆိုလို့ရှိရင်ကျတော့ not true ဆိုဒီ false ဆိုတဲ့ဥစ္စာကိုထွက်လာပါလိမ့်မယ်ဒါကျွန်တော်တို့ကဘယ်လိုခေါ်မလဲကွာဒီ Boolean expression တွေမှာကျွန်တော်တို့ဒီmanipulate လုပ်တယ်ပေါ့နော်ကျွန်တော်နောက်ပိုင်းဒီ code တွေအရင်ကြီးလာလို့ရှိရင်အဲ့လိုဒီ expression if else တွေမှာကျွန်တော်တို့ကိုယ်တိုင်ပြင်ချင်တာပြင်လို့ရအောင်လို့ not တွေပါထည့်တာဖြစ်ပါတယ်နောက်တစ်ခုကျတော့ကျွန်တော်တို့ကဏ္ဍတွေကျွန်တော်အခုကဏ္ဍတွေကိုရှင်းနေကျွန်တော်တို့စာတွေကိုရှင်းလို့ရတယ်စာတွေရှင်းနေဆိုတော့ ABCD ပေါ့နော်ဒါပေမဲ့ကွာဒီ ABCD မှာဆိုရင် A ဒီ B ထက်ငယ်ပါတယ်အဲ့မှာကျွန်တော် less than သုံးလိုက်မှာဆိုရင် A ဒီ B ထက်ငယ်ပါဆို trueနော်ဘာလို့သူကကဏ္ဍကွာဒီ string တွေမှာဆိုရင် string ကဘယ်လောက်ပဲကြီးပေါ့ဥပမာကွာ A B ဖြစ်နေကွာဒါမှမဟုတ်ကွာအရှည်ကြီးပေါ့နော်ကျွန်တော်အရှည်ကြီးဖြစ်နေမယ်ဆိုလဲသူကထိတ်ဆုံးစကားလုံးပဲကြည့်ပါတယ်ဥပမာကွာဒီဟာကြီးဒီဘယ်လောက်ကွာ Z တွေပါနေပေးစေကွာဒီထိတ်ဆုံးစကားလုံးပဲကြည့်ပါတယ် A ဒီ B ထက်ဆိုလို့ရှိရင်ဘာဖြစ်လဲငယ်ရမယ်အဲကြောင့် B ဒီ A ထက်ကြီးရဲဆိုရင်ဒါဆိုရင် true ထွက်ကြရပါမယ်အကယ်၍ကွာဒီထိတ်ဆုံးနံပါတ်နှစ်ခုက2ထိတ်ဆုံးစကားလုံးနှလုံးက2နေမယ်ဆိုရင်တော့ကျွန်တော်တို့က second ဒုတိယအလုံးကိုကြည့်ပါတယ်Z နဲ့ B ဆိုလို့ရှိရင် P က Z ထက်ငယ်ပါတယ်အဲကြောင့်ဒါဒီလဲ true ပဲထွက်ရပါလိမ့်မယ်ကျွန်တော်စံချိန် true ထွက်ပါတယ်ဟုတ်ပါပြီကျွန်တော်တို့ Boolean expression ဆိုရင်ဒါဆိုရင်တီးမိခေါင်းမရှိလောက်ပဲကျွန်တော်တို့ lesson recap ပေါ့နော်ကျွန်တော် lesson ကိုအသေးစိတ်ပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ဒီ Boolean expression တွေဒီကျွန်တော်တို့ဒီနောက်ပိုင်း Python မှာသုံးမယ်if else တွေ while loop တွေ condition နဲ့ execution ပေါ့နော်ကျွန်တော်အချိန်နေနဲ့လိုက်ပြီးပြောင်းလဲပြီးတော့လုပ်နေမဲ့ program တွေအတွက်ဆိုလို့ရှိရင်ကျွန်တော် true false values တွေကိုလိုပါတယ်သူတို့ရဲ့ class type ဒီ boolean ဖြစ်ပါတယ်ခင်ဗျာဟုတ်ပြီနော်ပြောရင်ကျွန်တော်တို့ဒီညီမချင်းနှစ်ခု sign လေးဒီ equal to ပြောချင်တာကနံပါတ်နှစ်ခုညီလို့ရှိရင် equal to true ထွက်လာမယ်နံပါတ်နှစ်ခုမညီဘူးဆိုရင် false ထွက်လာပါမယ်ကျွန်တော်တို့ဒီ less than equal to ဆိုတာကြတော့greater than equal to ဆိုတော့ကျတော့ကဏ္ဍကကြီးလဲကြီးရမယ်ညီလဲညီရယ်တစ်ခုခုတည်းဆိုလို့ချင်း true ထွက်ပါမယ်နှစ်အထက်ပေါ့နော် greater than equal to ဆိုကျွန်တော်နှစ်အထက်လို့သုံးလို့ရဥပမာဆိုလို့ရှိရင်ကျွန်တော်ဒီမှာ my number ဒီစနစ် my int ဒီစနစ်ဆိုရတော့ကြောင့်မလို့ညီလဲညီရယ်ညီလားကြီးလားဆိုလို့ရှိရင်ညီနေတဲ့ကြောင့်မလို့ true ထွက်လာပါအဲ့လိုပဲကျွန်တော်တို့ less than equal to ဆိုတဲ့ sign လေးလည်းရှိပါတယ်အဲ့လိုမှမဟုတ်ပဲကျွန်တော်တို့ဒီတိုင်း less than တသက် greater than တသက်လည်းရှိပါတယ်ဟုတ်ပြီကျွန်တော်ပြင်တာ not เนาะကျွန်တော် not ဆိုတာကြတော့
မညီဘူးတဲ့မညီဘူးဆိုတာကဒီမှာ my number စနစ်ကစနစ်နဲ့တကယ်ညီရလေဒါပေမဲ့ကျွန်တော်တို့သုံးထားတဲ့ဒီ operator ကျတော့ not equal to ဆိုတာမညီဘူးစနစ်နဲ့မညီဘူးဆိုတာကမှားနေပါတယ်အဲဒါကြောင့်မလို့ကျွန်တော်တို့ထုတ်လိုက်တဲ့အချိန်မှာ false ဆိုပြီးထွက်လာဖြစ်ပါတယ်နောက်တစ်ခါကျတော့ကျွန်တော်တို့ not ပါ not ဆိုတာကျတော့နောက်က true ဆိုတဲ့ expression ကိုပြောင်းပြန်လှန်ပေးတာပါဥပမာကျွန်တော်တို့ expression တစ်ခုက true ထွက်လာတယ်အဲ့ true ရဲ့ရှေ့မှာ not ဆိုတာထည့်ရရင်ကျွန်တော်တို့တစ်ခုလုံးရဲ့အဖြေက false ဖြစ်သွားပါတယ် not true ဆိုသည် false not false ဆိုသည် true အဲ့တော့ကျွန်တော်တို့ my number ဟာ12ဖြစ်ပါတယ်12တက်တစ်ဒီငယ်တာမှန်ပါတယ်အဲ့တော့ကျွန်တော်ဒါဒီ true ထွက်ရပါမယ်ဒါပေမဲ့ true ရဲ့ရှေ့မှာ not ထည့်လိုက်တဲ့အတွက်ကြောင့်မလို့ကျွန်တော်ခေါ်လိုက်တဲ့အချိန်မှာ false ထွက်လာပါတယ်ကဲကျွန်တော်နောက်ဆုံးအနေနဲ့ကတော့ကျွန်တော်တို့စကားလုံးတွေပါစကားလုံးတွေကျွန်တော် string တွေကို compare လုပ်တဲ့အခါကြာလို့ရှင်ထိပ်ဆုံးစကားလုံးတွေကိုပဲကြည့်ပါတယ်ထိပ်ဆုံးစကားလုံးတွေမှာကျွန်တော် A B C D E F G ဆိုရင်အရင်လာတာဒီငယ်ပါတယ်အဲ့ဒါကြောင့်မလို့ A ဒီ B ထက်ငယ်ပါတယ်ကျွန်တော်ခေါ်လိုက်ရင် true ထွက်လာပါတယ်ကျွန်တော်ဒီမှာစကားလုံးတွေကျွန်တော်ရှေ့ပါဒါပေမဲ့ကျွန်တော်ထိပ်ဆုံးစကားလုံးပဲကြည့်ရဲထိပ်ဆုံးကဒီမှာ A က2နေအဲ့ဒါကြောင့်ကျွန်တော်ဒုတိယစကားလုံးကိုကြည့်ရတဲ့အချိန်မှာ Z B Z ဒီ P ပြီးမှလာတဲ့ကြောင့်မလို့ Z ဒီ P ထက်ပိုကြီးပါတယ်ဒါကြောင့်ကျွန်တော်တို့ဒီ comparison operator greater than သုံးလိုက်တဲ့အချိန်မှာ true ဆိုပြီးထွက်လာပါတယ်ဟုတ်ကဲ့ကျွန်တော်ဆက်လက်သွားကြအောင်တော့ lesson တစ်ခုကို